Okay ပြီးခဲ့တဲ့သင်ခန်းစာတော့ကျွန်တော်တို့က Mercury ဆိုတဲ့ stat ကိုသုံးပြီးတော့ animation လေးတွေစပြီးတော့ပြုခဲ့ပြီပေါ့နော်ဒီကနေ့တော့ Mercury ကိုတော့ behavior ထပ်ခံပြီးတော့အသေးစိတ်ထပ်လုပ်ကြည့်အောင်ဥပမာဒါ scroll ပေါ့နော် scroll ဆိုတာပထမဆုံးပြတဲ့အတိုင်းပဲဒီဘက်ကနေဘယ်ညာကြီးထွက်လာမှာပေါ့နော်ဒါ slide ဆိုရင်အဲ့လိုပဲဘယ်ကနေညာကိုလာပြီးတော့အဲ့ဒီနေရာကျရင်ဒီဘက်ကိုကတ်သွားတဲ့အခါမှာသူကရက်သွားမှာ alternate ဆိုတာတော့တလဲစီပေါ့နော် vice versa ဟိုဘက်ဒီဘက်သွားနေမယ်bounce ဆိုတာသူကခုနလည်းပဲဟိုကနေ scroll နဲ့ပဲတူမှာပေါ့နော်ဒီဘက်ကိုရောက်အောင်သွားပြီးတော့ပြီးမှဆုံးပြီဆိုမှနောက်တစ်ခုတက်လာလိမ့်မယ် okay တော့နမူနာလေးနဲ့ကြည့်ကြအောင်ဗျာပြီးတော့ control-h ဆိုပြီး run လိုက်မယ်ဟုတ်ပြီနော်ဒါကတော့ scroll ပေးထားတဲ့ဟာscroll ပေးထားတဲ့ဟာဟိုဘက်ရောက်အောင်သွားမယ်ဆုံးသွားရင်နောက်တစ်ခုထပ်ထွက်လာမယ်ဒါကကျတော့တို့ slide ပေးထားတဲ့ဟာ slide ပေးထားတဲ့ဟာသူ့ရဲ့ဆန့်ကျင်ဘက်အချမ်းကိုရောက်သွားမယ်ဆိုရင်သူကရက်သွားလိမ့်မယ်ဟုတ်ပြီနော်ဒီကောင်ရက်သွားတယ်ဒါတော့ဒီမှာဘာကြီးဘာသာပြန်သွားနေမယ်ဒီမှာပဲသွားနေမယ်အဲ့ဒါတော့ကျွန်တော်တို့က alternate ပေါ့နော်ဝေးရစင်တော်တို့ Mercury ရဲ့ behavior တွေကိုလည်းကျွန်တော်တို့လုပ်တတ်တော့ပါပြီဒီဘက်မှာကြည့်လိုက်ပါနော်အဲ့ဒါ scroll slide alternate bounce တပည့်ကုတ်တွေကြားမှာရေးပေးမယ်ပေါ့နော်ဒါဘီယာလေးတွေခံထားတာကတော့တစ်ကြောင်းပြီးတစ်ကြောင်းချထားတာပါဟုတ်ပြီနော်ကြဒါစင်Mercury ရဲ့ behavior တွေနဲ့ animation တွေကိုအသေးစိတ်လုပ်တတ်ပါပြီ